ไอ้ที่อาจารย์ไปเดี๋ยวครับเนี่ยตะนั้นเนี่ยพี่เสี่ยหมูตีได้บ้านเราไอ้กองเนี่ยปั๊ดละเหมียวเลยปั๊ดละเหมียวเลยสึกกองเสียอะกูเฉยมาเนมิวฤตคู่ไปทุกส่งชุ่งนี่แหละไอ้ส่งชุ่งตัวในเนมิวฤโกอะกูเฉยที่เปลี่ยนไม่อยู่ไหนเตได้อะตั่วอะกูที่บ้อมาหนีไปแล้วงูตันจีเนี่ยบ่เนาะที่สึกกองสีโกเปียวสู้นี่แหละวิดีโอเราจี้ไล่อ่ะล่ะเจอ KMBB ฐานะจุซี้เนี่ยแหละ KMBB มาชื่อ KMBB ฐานะจุชื่อเอาพี่เห็นเราTNL ฐานะจุရှမ်းမြောက်ဒေသမှာရှိတယ်ရှိနေတာပဲမသိကြအောင်ပြောသိတယ် KIA ရဲ့ဌာနချုပ် KIA ရော MMD ရော A ရောဌာနချုပ်က A ဌာနချုပ်ကတော့ပလောက်ဝါမှာရှိတယ်ပြီးရင်နောက်ထပ်ဒီဌာနချုပ်ဘောင်းဆောင်ကလိုက်စားမှာရှိတယ်အော်ဟီးနေတာပဲမလို့ဘူးဒီတိုင်းပဲကျွန်တော်ထိုင်ကြီးနေသေးပဲထိုင်ကြီးနေသေးပဲအဲ့တော့ကျွန်တော်ကစဉ်းစားတာကဒီကောင်စကားပြောတော့ငိုတန်ကြီးနဲ့တော့ငိုရားတာဖြစ်မယ်သိလားပါတက်ဘောနဲ့ဒီလက်ရှိအားစားကအဆိုအကြမ်းမှာလားဌာနချုပ်ကြီးမတိုက်ရအောင်ဆိုလေမူဝါဒတွေမြန်ချထားလို့ကျွန်တော်ဆဲသားမိတယ်။အဲ့တော့ဟိုကတော့ဒီ KIA ရတော့လားနာစားဒီနိုင်ငံတော်ရဲ့တမျိုးတမျိုးတိုင်းလိုက်ဟိုရောမီးရှို့လိုက်ဒီရောမီးရှို့လိုက်ဟိုမျိုးဖြည့်စီလိုက်ဒီမျိုးဖြည့်စီလိုက်ဖြည့်စီနေတာဗျ။အဲ့အရာကကျွန်တော်တို့ကဒီဖြည့်စီတာကဒီအမှန်တရားလောက်ဖြစ်နေ။အမှန်တရားလောက်ဖြစ်နေတောက်ချောက်ကြီးဖြည့်စီနေ။အဲ့တော့နာစားကကျွန်တော်ဒီဌာနချုပ်တွေသွားမတိုက်ရတဲ့မူဝါဒရှိနေတာလား။ရှိနေတာလား။အော်ဒီကျွန်တော်ဒီဌာနချုပ်မှာဒီတော်လိုင်းကြီးအကြီးကဲခေါင်းဆောင်တွေရောနေမယ်ထင်လို့လားကျေးဒီတို့ဗျာအခုမှဒီဆူဝဲတဲ့နေရာလေးကျေးလဲကျေးဗျာဒီဌာနချုပ်ကိုကျေးလဲကျေးမလိုက်ပေါ့ဗျာဘာလို့မှလဲမကျေးဘူးဌာနချုပ်တွေကိုဌာနချုပ်တွေကိုနားဆက်ကမကျေးဘူးနော်ခင်ဗျာ PMPP ဌာနချုပ်ကိုနားဆက်ကဘုံမကျေးဘူးခင်ဗျာအဖျားတွေလာလျှောက်ကျေးနေတာခင်ဗျာ DNA ဌာနချုပ်ကိုနားဆက်ကဘုံမကျေးဘူးရှိတယ်ရှိတယ်မသိကြမှာမကျေးသူသိတာပေါ့အဲ့တော့ပါလေတော့ကျွန်တော်လည်းမသိဘူးဗျမသိဘူးအဲ့လိုဖြစ်နေအဲ့တော့ကျွန်တော်ကတကယ်ဒီချိန်မှာလုံးနေတာကလုံးနေတာကနာဆက်ကအနေနဲ့တကယ်တိုင်းပြည်တည်ငြိမ်မှုအတွက်ကိုတကယ်လုံးနေတာကခင်ဗျာရှင်းရှင်းလေးဗျာတက်ဘော်ရဲ့စကားကုန်းတွေကိုဒီတောင်းကျမ်းသူတွေကဘာလို့တိုက်လဲအဲ့ဒီစကားကုန်းမှာအင်အားနဲ့လို့တိုက်တာရှင်းမဟုတ်တမတော်စကားကုန်းတွေတိုက်တာမင်းတို့အဖမင်းအောင်လိုင်းအာနာယူပြီးအာနာသိမ်းလို့တိုက်တာဟုတ်ပြီလားဒီလေကဗျအေးအားများတဲ့နေရာသွားမတိုက်ဘူးတက်ထာတာကြိုးတွေသွားတိုက်နေအောင်မဟုတ်ဘူးတက်ထာတာကြိုးသွားတိုက်တာမဟုတ်ဘူးအင်အားနည်းတဲ့ yes scan တွေသွားတိုက်တယ်အင်အားနည်းတဲ့ပြည်သူ sys scan တွေသွားတိုက်တယ်အင်အားနည်းတဲ့ thermal scan တွေသွားတိုက်တယ်ဗျအင်အားနည်းလို့တိုက်တာလေဒါဆိုရင်တက်ဘောအင်အားများအောင်ဘယ်လိုလုပ်ပါလဲဘယ်လိုလုပ်ပါလဲရိုင်းမဲ့ကျွန်တော်တို့ကလာတိုက်လိုက်ခါလိုက်ဆော့လိုက်တိုက်လိုက်ခါလိုက်ဆော့စစ်တီ၄သိန်းအောင်ရှိတယ်အင်အားများအောင်လုံးစရာလူသေးလို့လားဟုတ်လိုက်လုံးပြီပါလားဟုတ်တယ်မလားဒီအချိန်တွေကကျွန်တော်နောက်ဆန်ကားနဲ့အနည်းဆုံးမှာတမန်ရေးကြမှာနော်လက်ရှိခေါင်းဆောင်တို့တမန်ရေးကြမှာတမန်ရေးကြမှာလက်ရှိခေါင်းဆောင်တွေရဲ့ဒီဆောင်ရွက်မှုစီမံကောင်းမှုတမန်ရေးမှာတမန်ရေးမှာလက်ရှိကျွန်တော်တို့ကလားကောင်းတဲ့မျိုးလည်းပြန်မသိမ်းနိုင်သေးဘူးရှမ်းမြောက်ဒေသမှာလည်းပြန်မသိမ်းနိုင်သေးဘူးမသိမ်းနိုင်သေးဘူးအခုရွှေပြည်မျိုးထက်ကြတယ်အထီးလေးမျိုးကကြောက်ကြားကန်လာရတယ်အခုဒဇယ်မျိုးကြားကန်ဦးကြားကန်နေရစေပဲကြားမှာပဲအဲ့ဒါလေဒီလိုရှိနေတယ်အဲ့တော့ကျွန်တော်တို့ကဗျာမဟာဗျူဟာကျအဲ့ဒါကျွန်တော်ဥပမာရေသူချုံပြို့ပါဆိုရင်အပြည့်စုစစ်အားလုံးတမျိုးနဲ့မှာကျွန်တော်ပြည့်စုစစ်အားလုံးလက်နက်3000တက်စင်ပေးမယ်ပြည့်စုစစ်အားလုံးမျိုးပေါ်မှာ3000ရှိရမယ်အဲ့တော့မျိုးနဲ့လိုက်ဖွဲ့စည်းလိုက်မင်းအောင်ရတာပဲလေတကူတွေကိုချိတ်ပြီးအင်အားတောင်းမှာတောင်းအင်အားတောင်းလွယ်မယ်ထင်တာမင်းတို့မျိုးနဲ့နိုင်မျိုးနဲ့နိုင်မှာပြည့်စုစစ်3000 5000ဖွဲ့ဖို့လွယ်မယ်ထင်တာတော့လာမတိုက်ဘူးအင်အားတောင်းရင်လာမတိုက်ဘူးအဲ့တော့လက်နက်လည်းကောင်းကောင်းကိုပေးဖို့လိုတာပေါ့ဗျာလက်နက်ကောင်းကိုလိုတာပေါ့အဲ့ကျွန်တော်မင်းကရတပ်ဖို့ဝင်နေကိုင်းနေလက်နက်ဒီတကယ်အမှန်တရားပဲအမှန်တရားပဲခင်ဗျာအမှန်တရားပဲခင်ဗျာကောင်းကောင်းပြစ်လို့မရဘူးမငုံနဲ့လေကွာမင်းကငိုတန်ကြီးနဲ့ကွာအဲ့တော့လက်ရှိအခင်းကြီးကကျွန်တော်တိုင်းပြည်တည်ငြိမ်မှုဆိုရင်တော့တည်ငြိမ်မှုဆိုရင်တော့နားစားကအနေနဲ့ပြည်သူစစ်မှာပြောကောင်းကောင်းဖွဲ့စည်းဖို့လိုတယ်အဲ့လိုဖွဲ့စည်းရတဲ့နေရာမှာဆိုရင်လည်းကျွန်တော်ကရေသူချုံမှာတမျိုးနဲ့လူကြီး3000နဲ့5000ဖွဲ့စည်းရမယ်ဆိုတော့ကျွန်တော်တို့မူဝါဒချပေါ့ဗျာမူဝါဒချအမိန်ချအဲ့လောက်လွယ်နေလေမင်းတို့အပါလောက်တာကြားပြီဟလာမင်းတို့ပြည်သူစစ်တဲ့ဝင်မဲဆိုတာ5000စာအောင်အောင်မရှိတဲ့အကောင့်တွေပဲဝင်မှာလောက်လိုက်မြင်းမြန်းခဏလေးအဲ့ဒီအချမ်းပတ်တွေကိုခင်ဗျာတန်းတန်းနဲ့ပြည့်စရာမဟုတ်ပေးတဲ့ဘာသာတော့အဲ့ဒီကောင်တွေပလက်မျောတယ်ပလက်မျောတယ်ပို့တွေပြောပေါ့မလုပ်ဘူးနားစားကမလုပ်ဘူးခင်ဗျာနားစားကမလုပ်ဘူးဘယ်ချိန်ရောက်မှလုပ်တယ်တော့ကျွန်တော်လည်းမသိဘူးဗျာမလုပ်ဘူးမဟုတ်လုပ်လို့မရတာအော်တပည့်ပြည့်ကိုမရေယာဘက်ရောက်နေပြီမရေယာဘက်ရောက်နေပြီဘာဘလို့ကျွန်တော်လည်းဘလို့မှနားလဲလို့မရဘူးလက်ရှိပြခင်ဗျာဟလာဒီပြည်သူတွေတာဝန်ကြီးတယ်နော်နားဆက်ကအစိုးရကျွန်တော်ပြည်သူတွေတာဝန်ကြီးတယ်တာဝန်ကြီးတယ်အ
ပြည်သူတွေခင်ဗျအတက်ပြက်ခံတာလူအောင်မနေတော့ဘူးနားစားကလည်းလက်ရှိတော့စိမ်းလည်းမထုတ်ပြန်တော့ဘူးမထုတ်ပြန်တော့ပြည်သူတို့တောင်းဝန်ကြည့်တယ်ဒီဝဲဖောက်ဝဲနေဗျာခင်ဗျားလည်းဟာဒီနားစားကအစိုးရအဖွဲ့မှလည်းသူတို့လည်းမိသားစုရှိတာပဲဟာတောင်းဝန်ရှိတဲ့ပုဂ္ဂိုလ်မှမိသားစုရှိတာပဲကိုသားသမီးကိုကိုချစ်တယ်လို့ပဲကျွန်တော်တို့ပြည်သူတွေစစ်ကျွန်တော်တို့ပြည်သူတွေကကျွန်တော်သားသမီးကျွန်တော်ချစ်တယ်နားစားကမှရှိတဲ့တောင်းဝန်ရှိတဲ့သူတွေကသူတို့ရဲ့သားသမီးကိုချစ်တယ်လို့ပဲကျွန်တော်တို့ကလည်းကျွန်တော်သားသမီးကိုကျွန်တော်တို့ချစ်တယ်အဲ့ဒီလိုပဲကျွန်တော်ပြည်သူတွေသူတို့ရဲ့သားသမီးသူတို့ချစ်တယ်ဗျာချစ်တယ်သူတို့ချစ်တယ်အပြစ်သူတွေကိုအတက်ပြက်ခံရအများကြီးပဲကွာကျွန်တော်တို့အကြမ်းဖက်သမားရက်ဆက်တတာအတက်ခံရအများကြီးပဲပြည်သူတွေတတာမဟုတ်ဘူးဟဲ့လားတလန်တွေတည်င်းပေးတွေဘောမတွေလော်ဘီတွေကိုတတာမင်းတို့လည်းမကြခင်မင်းတို့အလှည့်တွေရောက်မှာနော်စောက်ကြည့်နေတော့ကျွန်တော်ဖြစ်ပြတာတော့လုပ်ပေးပါကျွန်တော်ပြည်သူစစ်မဟာပြောမှာလွဲအချားမရှိဘူးလက်ရှိခင်ကြီးကချင်းချင်းလေးပဲလေခင်ဗျားကလေဒီရင်းစကြုံမျိုးမှာခင်ဗျားတက်တယ်အများကြီးပဲအဲ့တက်ရဲ့အေရီယာကျောင်းမှာတိုက်ပွဲတွေဖြစ်နေတယ်ကမြပခုတ်ကူမှာကမြတပ်မတရားတက်ရှိတယ်အဲ့တပ်မတရားတက်ကကမြပခုတ်ကူနဲ့ညာရင်လည်းပွတ်အောင်မလုပ်နိုင်ဘူးမင်းတို့တပ်မတွေကစခန်းထဲနေအပြင်ကိုမထွက်ရတာထွက်လာနဲ့သိမှာအကုန်လုံးဘယ်သူမှမထွက်ဘူးမလုပ်နိုင်ဘူးအဲ့အချိန်နေတက်တက်ပကတိရှိတယ်ဘာကြောင့်လဲကျွန်တော်နားလေတယ်တနိုင်ငံလုံးမှာတိုက်စစ်ဖွင့်ထားတဲ့အတွက်အင်အားတွေကကျွန်တော်တို့လုံးဝမဖြတ်ချနိုင်တာအဲ့တော့ဘာလို့ပြည်သူစစ်မဟာပြောပဲရှိတော့တယ်ဒါဆိုရင်ကျွန်တော်တို့ကပခုတ်ကူမှာကျွန်တော်တို့ခရိုင်မျိုးဆိုအင်အား900ဖွဲ့စည်းရမယ်အချားမျိုးဆိုရင်ကျွန်တော်300ဖွဲ့စီရမယ်။မွာချပလဲကြ။လွယ်လွယ်လေး။အဲ့ဒီပြည်ထဲကကျွန်တော်သေးတဲ့ဘာနာတော့သေးတယ်။သေးတယ်။သေးတဲ့ဘာနာတော့သေးတယ်။ကျွန်တော်မဟုတ်ရင်တော့ခင်ဗျာဒီစိုးတန်တွေကလဲနေမှာ။ဟောရှင်းရှင်းလေးပဲ။ကျွန်တော်တို့ကလည်းကျွန်တော်တို့သားသမီးကိုကျွန်တော်ချစ်တယ်။ချစ်တယ်။ဟာကျွန်တော်တို့ချစ်တယ်။အဲ့လိုပဲ။အဲ့ဒီလိုပဲ။ဒီစစ်ဘေးစစ်ဇုံထဲမှာရှိနေတယ်ပြည်သူတွေကလည်းသူတို့သားသမီးသူတို့ချစ်တယ်။သူတို့သားသမီးနဲ့သူတို့တတ်တလုံးအတူတူနေနေတယ်ကြ။ကြည့်ကြည့်ပြီးသေးတာတို့တို့မလို့ရှင်ဘူးအဲအတက်ရွက်ကြီးလို့သေးတာပဲလို့ရှင်နေဗျလို့ရှင်နေဒါအရှိတရားပဲအဲအဲ့ဒါဆိုလို့ရှိရင်ပြည်သူတွေစစ်ပေးစုံနေရောက်မှာဟာလားစိတ်ပူတယ်ပြည်သူတွေသေးမှာစိတ်ပူတယ်ဆိုလို့ရှိရင်မေရိုစခန်းနေဆုတ်ခွာလိုက်တော့လေလက်နဲ့ချလိုက်လေအဲလိုဘာတိုက်ပွဲမှဖြစ်စရာအကြောင်းမရှိတာဟာလားရှင်းရှင်းလေးပါဗျာရှင်းရှင်းလေးပါပဲအဲ့လိုအတိအမတောင်းလာရဲ့ခေါင်းဆောင်ကြီးကသူတို့သားသမီးကိုသူတို့ရဲ့သားသမီးကိုသူတို့မြေးတယ်သူတို့မြစ်တယ်ချက်တယ်လို့သူတို့ချစ်နေကြတယ်လို့ကျွန်တော်တို့ပြည်သူတွေကလည်းကျွန်တော်တို့ကလည်းကျွန်တော်တို့သားသမီးတွေကျွန်တော်တို့အဖေအမေကျွန်တော်ချစ်တယ်ဗျကျွန်တော်ချစ်ကြတယ်အဲ့တော့အဲ့ဒီလိုလေးချစ်ကြပါတယ်အဲ့လိုလေးချစ်ကြပါတယ်ဒါကြောင့်နားဆက်ကအနေနဲ့နားဆက်ကနေပြည်သူတွေကျွန်တော်ဂရီပေးဖို့လိုတယ်ဂရီတွေပေးဖို့လုံနေပြီလုံနေပြီအလုံးတိတိကျကျလုံလို့ပြီချောင်းကျွန်တော်ကစစ်မှုထားမယ်ကျွန်တော်ထားမယ်စစ်မှုထားမယ်စစ်မှုထားမယ်အဲ့တော့ခရိုင်မျိုးမှာကျွန်တော်တို့ပြည်သူ5000ဖွဲ့စည်းရမယ်အချားမျိုးတွေမှာပြည်သူစစ်တောင်းတော့ဖွဲ့စီရမယ်လက်နက်ကိုအပြည့်တက်ပေးမယ်ဒါဆိုတော့ပြည်ရဲ့တခါမှ6လာတယ်သေးတယ်6လာတယ်ဒီကောင်လက်နက်ချတယ်ဒီအကြမ်းဖက်ကဘာမှာရှိတဲ့လက်နက်ကိုင်းတွေအားလုံးကဒီကောင်တွေလက်နက်ချတဲ့အချိန်ကသူတို့အင်အားနည်းတဲ့အချိန်မှာလက်နက်ချတာဗျအခုကခင်ဗျတပ်မတော်ထိဖို့ခေါင်းဖို့လုပ်နေတာဗျတပ်မတော်ထိဖို့ခေါင်းဖို့လုပ်နေတာအလံယူထောင်ပြီးထိဖို့ခေါင်းဖို့မဟုတ်ဖိမှာချနေပြီတော့တက်ကအလံယူထောင်ပြီးတက်ကဟာလားကျွန်တော်တို့ဒီအလင်းဝင်တာတို့အစတပ်ပြေလုပ်နေတာဗျကပ္ပီကနိုင်ငံဝန်ထမ်းတွေအလင်းဝင်မှာဘယ်လောက်ရှက်စရာကောင်းလဲဗျလက်ရှိအစုရောခင်ဗျအဲ့အန်ယူဂျီကထိဖို့ခေါင်းဖို့လုပ်နေတာကျွန်တော်တို့မာမာတန်းနဲ့မဆက်ဆံတော့မရဘူးဗျအဲ့တော့ကျွန်တော်ရှင်းတယ်ဗျနားဆက်ကနေတက်သားပေးပါပြည်သူစစ်တွေကိုကောင်းကောင်းဖွဲ့စည်းပေးပါလက်ရှိကျွန်တော်တို့ကလေးတွေတောင်ထက်ပြောပါအောင်မယ်ကလေးမျိုးနဲ့တရောမှာရဲစခန်းတွေကဆုတ်သွားပြီပြည်သူစစ်ဆန္ဒကကြံခဲ့တယ်အဲ့တော့ပြည်သူစစ်ဆန္ဒကတေးအောင်တတ်ထားခဲ့တာလားတော့ပြည်သူအဲ့ပြည်သူစစ်ခေါင်းဆောင်တွေမေးတယ်ဗျဟာကျွန်တော်တို့ဘုအားကိုရမှာလဲဘုအားကိုရမှာလဲတေးပေါ့ကဲအဲ့ဒါပြပါဆောင်မယ်အဖွဲ့နဲ့မြုပ်တက်သွားပြီကျွန်တော်တို့ကဘာလုပ်ရမှာလဲကိုယ့်ရောက်ကိုဖဖုံးဝါတော်အဖွဲ့လဲကားကုန်ပြီဟိုမီးရှို့ကံကျွန်တော်ပြေးရတော့မှာလားဖြစ်နေကြပြီကျွန်တော်တို့တီးတီးကြကြအဖြစ်ပေးဖို့လိုတယ်ဘာလုပ်ရမှာလဲကျွန်တော်ပြည်သူစစ်တွေဘာလုပ်ရမှာလဲတိုက်ရမှာလားတိုက်ရမှာအခုကဟာလားကျွန်တော်တို့ကထွက်မတက်ရစကန်းထဲမှာထိုင်ဆောင်နေရတယ်ဖြစ်နေအထွက်တိုက်ဆိုတော့ထွက်တိုက်တခုတော့လုံးတော့ကျွန်တော်တို့ဟာလားကျွန်တော်ဒီကလေးပြန်ချောင်းရမယ်ဆိုလက်ရှိအခင်ချင်းဟာလားကျွန်တော်တို့ခေါင်းဆောင်ကြီးတွေကသူတို့ရဲ့သားသမီးတွေမြေးတွေမြေးတွေကိုချစ်တယ်လို့ပဲပြည်သူတွေကသူတို့သားသမီးတွေမြေးတွေကိုချစ်ကြပါတယ်ဟလာဟလာကျွန်တော်ဘယ်သူမှတေခွဲမကွဲခြင်းအောင်ဘယ်သူမှတေခွဲမကွဲခြင်းဘယ်သူမှရှင်ခွဲမကွဲခြင်းဘယ်သူမှအကြမ်းဖက်သမားရဲ့လက်နဲ့အသေးမခံနိုင်ဘူးကျွန်တော်တို့တောက်ပြန်ပြီပဲသိခြင်းနဲ့ဗျာဟလာတောက်ပြန်ပြီပဲသိခြင်းနဲ့အခုကခွေးတန်တော်တဲ့အသက်ခံနေရတယ်ကဲအခုဒီမှာဘောမားနေပြီးတော့နော်သူငိုတန်ကြီးနဲ့စခန်းတွေတခုခုကြားတယ်ပြန်ပြီးတော့လည်းမသိနိုင်ဘူးဟလာဟိုသူတို့တက်ထောက်ခံတဲ့အုပ်စုတွေဒီစစ်ခွေးတွေလည်းအတုံးယုံတည်နေကြတာအဲ့ဒါကိုဒါမခံမြန်းနိုင်ဖြစ်ပြီးတော့ငိုတန်ကြီးနဲ့ပြောသွားတာပေါ့နော်ဒါဒီစစ်အာဏာရှင်ကြဆုံဖို့တဖြည်းဖြည်းနီးလာပြီပေါ့နော်